ရုပ်ရှင်ရုံဖွင့်ဖို့ကိစ္စကတော့အခုဇူလိုင်လာဆန်းဆိုတာနဲ့ကားရှင်တွေကိုအရင်ဆုံးဆွေးနွေးညှိနှိုင်းမှုစစ်တင်တာတယ်။ဒီကကားရှင်ပြီးတော့ရုံရှင်တွေကြီးပဲ။ရုံရှင်တွေကြီးပဲပြီးရကားရှင်တွေကြီးပဲပြီးတော့မှသူတို့နှစ်ဖွဲ့ကိုဆိုင်ပေးရမှာ။ပြတ်တညှိနှိုင်းအစီဝေးကလည်းသူကလည်းတော်တော်လေးဟိုဘယ်လိုခေါ့မလဲခက်ခဲတယ်။ကားရှင်ကရုံတင်တင်နေတယ်ပြတ်နေတယ်။ဒါပေမဲ့ရုံရှင်ကလည်းဖွင့်ရမယ်နှစ်ခုံကြားစနစ်နဲ့ဘာနဲ့သူပါလဲတွက်ချီကြိုက်ပါမလားအယုံရှင်အပြကျင်တယ်ဆိုတော့လည်းကားရှင်ကသူကသုံးမို့တဘုံဝင်နေဝင်ငွေတော့ပဲရှိမယ်လို့မှန်းညတယ်အဲ့တော့သုံးမို့တဘုံဆိုအရင်တော့သိန်း3000ရမယ်ဆိုသိန်း1000ပဲရမှာအဲ့တော့3000လောက်အကုန်ခံရိုက်ထားတဲ့ကားဆိုရင်သူရှုံးမှာအရှုံးများတယ်အရင်ရရင်တော့ကံကောင်းအဲ့လိုဖြစ်တော့ကားရှင်အောင်ပြပါပြရဲပါမလားအဲ့ဒီပြဿနာကြီးရှိတယ်အဲ့ပေါ်သူတို့နှစ်ဖွဲ့ဟိုပေါ့ဘယ်ချိန်ကာလအလာမှာတော့ဖွင့်မယ်ဘယ်လိုအပေးယူညီနေဥမာတစ်ပတ်ပဲအရင်စနစ်နဲ့ဆိုရင်သူတို့တွက်ချိကြိုက်မှာမဟုတ်ဘူးအဲ့တော့နှစ်ပတ်လောက်တော့ပေးအဲ့လိုညှိပေးမှရဖွင့်မယ်ဆိုရင်လည်းတကယ်ဟိုယုံကိုတကယ်ဟိုပုသစေဖြန်းနာတို့ဘာတို့ကလဲဟိုတပွဲဟိုတခါဖြန်းမလားဘယ်လိုလဲမပြောတတ်သေးဘူးအဲ့ဒါတွေပါညှိနိုင်မှဖြစ်မယ်တဲ့သူလာကြည့်တဲ့လူတွေကိုလည်းဟိုတెంပရေချာတို့ဘာလို့တိုင်းနာတို့ဘာလို့အဲ့ဒါမျိုးတွေပါလောရလိမ့်မယ်နဲ့တူပြပြီးတော့တခုအဖြစ်သူတို့ခီးရာသဝင်လိုက်ဖို့ဆိုရင်လည်းမမှတ်ပုံနေနဲ့ရောင်းမလာဆိုဒါကြီးကလည်းမဖြစ်နိုင်ဘူးအဲ့ဒါဆိုဘလို့လိုက်ကြမယ်တခုအဖြစ်တော့မှတ်ပုံနေနဲ့ရုပ်ရှင်လည်းမဝယ်ဆိုတော့တောင်းတောင်းလည်းလာကြည့်တော့မှာမဟုတ်ခက်ခဲတယ်ရုံဖွင့်မှုကိစ္စတော့နည်းနည်းပို့ခက်မယ်ရက်ကူးကြီးကတော့ပို့ဖြစ်နိုင်မယ်လို့ထင်တယ်